အခြေဟောင်းမှာကြည့်လိုက်စမ်းပါဦးကွယ်ဘနောက်မိုးကိုဆွဲဝိုင်းစီရိုးမတောင်တန်းကိုဖြတ်တန်းလာတယ်မုတ်တုံမိုးတွေလေဟန်နေပြင်းပြင်းနဲ့မန်းဝင်းကလက်စီတန်းနေနေတောင်တန်းမော်လမှာပွင့်မဲ့ပန်းလေးတွေကလည်းအဲ့ဒီမိုးကိုညှော်ဖို့ပြီးရွာလေးကညှို့ခုနေပါပြီလို့လားကွယ်မုတ်တုံမိုးရဲ့ရွာလေးနင်းနေပေါ့အေးလေကိုကလေအဲ့ဒီမုတ်တုံမိုးကိုညှော်ဖို့နေရတာတောင်တန်းပေါ်မှာပန်းလေးနဲ့များဘာညာချပါလေအခြေအခြေဟိုမှာကြည်စမ်းတော့ယောမတော့ပေါ်မုတ်တုံမိုးများဖြတ်ခါကြောနတ်ငယ်စောရကြောယောလာဒီဝါရဲ့အင်းငယ်ချီလာလေတော့ယောမဘောပွင့်မဲ့ပန်းသူလာအမြဲတမ်းစောင့်ညောဆွေမတော်လေးနဲ့ရွာလိုက်ပါတော့မုတ်တုံမိုးမျော